ဒီချိန်နာရီအတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းပါတယ်။ဒီနေ့အချိန်အခါမှာစစ်တော်ဓမ္မမိတ်ဆွေများကိုကျေးဇူးတော်သာနာတဲ့ကယုံကြည်သူအသက်သာဆိုတဲ့ကောင်းစဉ်လေးနဲ့ခေါ်အားပေးဝင်ပြကြပါလေ။ကျေးဇူးတော်သာနာတဲ့ကယုံကြည်သူအသက်သာဆိုတဲ့ကောင်းစဉ်လေးနဲ့ခေါ်အားပေးဝင်ပြကြပါလေ။ရှေ့ဥစွာနှုတ်ကပတ်တော်ကိုဘုရားရှင်ရဲ့လက်ဝဲတော်ဆက်ကအားကြပါစို့။အသက်ရှင်၍ကောင်းမြတ်တော်မူသောခြေချင်းမြတ်တာတော်ရှင်ဘာမြတ်စွာဘုရားသခင်ဤချိန်နာဤအတွက်ကိုရောရှင်ဘုရားဤကျေးဇူးတော်ကိုချီးမွမ်းပါ၏တမ်းမှာဆွမ်းလန်းစွာဖြင့်နေသည့်ကိုဝင်စားရသောအခွင့်နဲ့တူဒီနေ့ယုံကြည်သူများသည့်ကိုရောရှင်ဘုရားဤထံတော်ပါသို့ကိုယ်ဝင်ချီးကပ်လျက်အပြတ်ဝတ်ကိုးကွယ်သောအခါ၌ကိုရောရှင်ဘုရားအတူပါရှိတော်မူပါတန်ရှင်းသောဝိညာဉ်တော်ဘုရားလမ်းပြပို့ဆောင်သောမူခြင်းအားဖြင့်နှုတ်ကပတ်တော်သည်တည်ဆောက်เสียဖြစ်စေတော်မူပါ၏အကြောင်းကဲဒီမှာရှင်သခင်ယေရှုဘုရား၏မြတ်သောနာမကိုဒီကုသရဲ့အလိုယိုကျိုးစွာဖြင့်ဆုတောင်းဆက်ကပ်အတနာခံအပ်ပါသည်။ဘာမြတ်စွာဘုရား။အာမင်။တမန်တော်ဤရှင်ပေါလုကအေးဖဲ့မြို့မှာရှိတဲ့အေးဖဲ့ယုံကြည်သူတွေကိုဘာကိုပေါ်ပြလဲဆိုလို့ရှင်အေးဖဲ့ဩဝါဒစာအခန်းကြီး3သင်တို့အကျိုးကိုထောက်၍ငါအားအပ်ပေးတော်မူသောဘုရားသခင်ကျေးဇူးတော်သာသနာကိုသင်တို့ကြားသိရသည်နည်းအညီတပါမျိုးသားဖြစ်သောတင်တို့အတွက်ကြောင့်ငါခံရ၏ဘုရားသခင်အပ်ပေးတော်မူသောကျေးဇူးတော်သာသနာကိုအေးဖဲ့ယုံကြည်သူများရဲ့ရှေ့မှာတမန်တော်ကြီးရှင်ပေါလုကရှင်းရှင်းလင်းလင်းနဲ့ဥမွေလင်းလင်းတိုက်တွန်းလို့ဆိုထားတာကျွန်တော်တွေ့ရပါအေးဖဲ့ဩဝါဒအခန်းကြီး1အငယ်4ကိုပြန်ကြည့်တဲ့အခါမှာလည်းတို့တော်လေဂယုနာတော်နှင့်ကြွယ်ဝတော်မူသောဘုရားသခင်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အဖြစ်ဒုစရိုက်အပြင်၌တည်လျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အသက်ရှင်စေတော်မူပြီးယေရှုတော်ကြောင့်သာကယ်တင်ခြင်းသို့ရောက်ရ၏ဆာလံဆရာကလည်းယေရှုတော်မှာတပါအခြားသောမင်္ဂလာမရှိပါစာပေကျမ်းမှာပေါ်ပြထားတယ်ဒီလိုတွေ့ရပါလေရှင်ပေါလုကလည်းဒုစရိုက်အပြင်၌တည်လျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူပြီးတဲ့ယေရှုတော်ကြောင့်သာကယ်တင်ခြင်းကိုရောက်ရ၏ကျွန်တော်တို့ရရှိတဲ့ကယ်တင်ခြင်းကျွန်တော်တို့ခံစားရမယ့်ကယ်တင်ခြင်းသည်ဘုရားသခင်ရဲ့ယေရှုတော်တသက်ဖြစ်တယ်ဆိုတာကိုဥစွာအတူတူကနှလုံးသွင်းဆင်ခြင်မှုပဲဖြစ်ပါလေဘုရားသခင်ရဲ့ယေရှုတော်ဆိုတာအယိုးရှင်ဆုံးနဲ့အယိုးရှင်ဆုံးနဲ့တူတူတုတ်တုတ်ပြောရမယ်ဆိုလို့ရှိရင်မထိုက်တန်မဲနဲ့ဖြစ်ချင်းအခွင့်ကိုရတာဘုရားသခင်ရဲ့ကျေးဇူးတော်ပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးထာဝရရှင်သန်ခြင်းအခွင့်ကိုထိုက်တန်လို့ရတာမဟုတ်ပါဘူးကျေးဇူးတော်ကြောင့်ရခြင်းဖြစ်တယ်သခင်ယေရှုဘုရားရဲ့ပေးဆက်ခြင်းတော်ကျွန်တော်ရရှိခြင်းပဲဖြစ်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုအတူဆုံးနဲ့အရှင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့မထိုက်တန်မဲနဲ့ရဖြစ်ချင်းအခွင့်ကိုရရှိခံစားရခြင်းဒီဘုရားသခင်ရဲ့ကျေးဇူးတော်ပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့နှလုံးသွင်းဆင်ခြင်းဖို့ပဲဖြစ်ပါတယ်အမနောဤရှင်ပေါ်လူကပဲပေါ်တယ်လူမျိုးမှာရှိတဲ့အသိဉာဏ်သင်္လာတွေဘာကိုဆက်ပြီးပေါ်ပြထားတယ်ဆိုလို့ရှင်ပေါ်တယ်လူဩဝါဒစာပထမဆောင်အခန်းကြီး15ကိုကြည့်တဲ့အခါမှာသူ့ရဲ့မထိုက်တန်ခြင်းနဲ့သူ့ရဲ့အသက်တာအမနောဤရှင်ပေါ်လူကပေါ်တယ်လူအသိဉာဏ်သင်္လာများကိုဒေတာပြီးပေါ်ပြထားတာကိုတွေ့ရပါတယ်ခန်းတကောခန်းကြီး15အငယ်9ကိုကြည့်တဲ့ငါဒီအထက်ကဘုရားသခင်အသင်းတော်ကိုနှင်းဆဲသောကြောင့်အညံဆုံးသောတမန်တော်ဖြစ်၏တမန်တော်ဟုခေါ်တော်ခြင်းကိုမခံထားရခရစ်တော်ကိုမရသည်သူ့ရဲ့အသက်တာကိုပြန်ကြည့်တဲ့အခါသူသည်အသင်းတော်ကိုနှင်းဆဲသောကြောင့်နှင်းဆဲသောကြောင့်အညံဆုံးသောတမန်တော်ဖြစ်တယ်လို့ခံယူပြီးတော့တမန်တော်ဟုခေါ်တော်ခြင်းကိုလည်းမထပ်တိုင်ဘူးလို့သူ့ဟာနဲ့သူခံယူပြီးသူပေါ်ပြထားတာဖြစ်ပါတယ်တကယ်လဲသူဟာအသင်းတော်ကိုနှင်းဆဲခဲ့တဲ့ရှောလူဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်သိရှိရပါတယ်။အငယ်30ကိုဆက်ကြည့်တဲ့အခါမှာတော့သို့တော်လည်းဘုရားသခင်ကျေးဇူးတော်အားဖြင့်သာငါဖြစ်သည့်တိုင်းငါဖြစ်၏။ငါခံရသောကျေးဇူးတော်ကိုလည်းအကျိုးမဲ့ခံရသည်မဟုတ်။အခြားသောတမန်တော်အပေါင်းတို့ထက်ငါသည်တာ၍ကြိုးစားခြင်းကိုပြု၏။ထို့သို့ဆိုတော်လည်းငါကြိုးစားသည်မဟုတ်။ငါနှင့်အတူရှိသောဘုရားသခင်ကျေးဇူးတော်လည်းကြိုးစားတော်မူ၏။ကျိုးစားတော်မူ၏စစ်တော်ညီပုံတော်မှာသူ့ရဲ့အသက်တော်အသက်တာမှာတော့ဘုရားသခင်ရဲ့ကျေးဇူးတော်ကျေးဇူးတော်အဖြစ်ငါဖြစ်ဒီတိုင်းငါဖြစ်တယ်တမန်တော်ကြီးရှင်ဘောလူကပေါ်ပြပါတယ်
သူခံရတဲ့ကျေးဇူးတော်ဟာအချိုးမဲ့ခံရတာမဟုတ်ဘူး။ပြီးတဲ့အခါမှာအခြားသောတမန်တော်အပေါင်းတို့ကငါဒီတာ၍ကြိုးစားခြင်းကိုပြုတယ်။ထိုတို့ပြုတော်လဲငါကြိုးစားတာမဟုတ်ပါဘူး။ငါနှင့်အတူဘုရားသခင်ရဲ့ကျေးဇူးတော်ဟာကြိုးစားခြင်းဖြစ်တယ်ဆိုပြီးတော့သူ့ရဲ့ပြောင်းလဲလာတဲ့အသက်တာရဲ့ပြစ်ဆုံးပံအခြေအနေမှာဘုရားနဲ့သူနဲ့တွားနေတဲ့အသက်တာကိုရှင်းရှင်းလင်းလင်းပဲသူခေါ်ပြပါတယ်။ခရစ်တော်ကိုယရှိပြီးရဲ့နောက်မှာတော့သူဒီအသက်တာကိုခရစ်တော်နဲ့အတူရှောင်ထိုင်းတယ်။ခရစ်တော်အားဖြင့်ငါဖြစ်သည့်တိုင်းငါဖြစ်တယ်လို့သူထုတ်ပေါ်ပြောကြတယ်။အခြားသောတမန်တော်တွေကသူကြိုးစားတယ်။သို့တော်လည်းပဲအဲ့ဒီကြိုးစားခြင်းဟာသူ့ရဲ့ကြိုးစားအားထုတ်ခြင်းတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကကြိုးစားအားထုတ်တယ်လို့သူဟာနဲ့နဲ့ရှောင်ထိုင်းနဲ့ပေါ်ပြထားတာကိုတွေ့ရမှာကျွန်တော်တို့အထူးသတိထားရမှာဖြစ်ပါလေ။အငယ်7ကိုဆက်ကြည့်တဲ့ခါမှာတော့ထို့ကြောင့်ငါဖြစ်စီသူတို့ဖြစ်စီဤတို့ငါတို့ဒီခေါ်ပြောကြ၏ဤတို့လည်းတင်လို့ယုံကြည်ကြ၏မိမိအသက်တာရဲ့ခရစ်တော်ကိုမရရှိရဲ့အခြေအနေမထိုက်တန်ခြင်းသူကိုသူခံယူသူခေါ်ပြပါတယ်။ရရှိပြီးရဲ့ခါမဲ့သူကခရစ်တော်နဲ့အတူရှောင်နိုင်တယ်ခရစ်တော်အားဖြင့်သူ့ရဲ့အသက်တာမှာခရစ်တော်ရဲ့အုပ်ဆိုးခြင်းကိုပေးပြီးတော့ခရစ်တော်ရဲ့ကျေးဇူးတော်အဲ့ဒီကျေးဇူးတော်တရားကြံကြိုးစားအားထုတ်တယ်အခြားသောတမန်တို့ကတာပြီးတော့ကြိုးစားအားထုတ်တယ်ဆိုခေါ်ပြပါတယ်အဆုံးမှာတော့ငါဖြစ်စီသူတို့ဖြစ်စီဤတို့ငါတို့ဒီခေါ်ပြောကြ၏ဤတို့လည်းတင်တို့ဒီယုံကြည်ကြ၏ခေါ်ပြောခြင်းကြားနာခြင်းနဲ့ယုံကြည်ခြင်းကိုဆက်ဆက်ပြုသူဆက်လက်ဖော်ပြထားတာကိုနားလေသိရှိရပါဒါကြောင့်ကျွန်တော်တို့တယောက်စီတိုင်းဒီတရားသခင်ရဲ့ကျေးဇူးတော်တာသနာထဲမှာအစွမ်းသက်တည်မျိုးစုံနဲ့တာဝန်အနည်းကြီးခံရသောဘုရားရဲ့တစ္ဆာပလာတွေဖြစ်တယ်ဆိုတာကျွန်တော်တို့အဲနဲ့နဲ့ဆန်းဆန်းခံယူပြီးတော့တမန်တော်ကြီးရှင်ပေါလုကဲ့သို့ရှေ့ယုံကြည်သူများကဲ့သို့ယုံကြည်ခြင်းမြဲမြံပြီးတော့ခိုင်ယုံကြည်ခြင်းမြဲမြံခိုင်မာပြီးတော့ဘုရားရဲ့နှုတ်ကပတ်တော်ထဲမှာအလိုတော်ကိုဝန်ခံပြီးတော့နေ့စဉ်နဲ့များကျွန်တော်တို့တည်ကြည်စွာရှောင်လန်းဖြတ်သန်းရမှာဖြစ်ပါတယ်။ယေရှုတော်သာသနာထဲမှာရှိတဲ့ယုံကြည်သူများအနေနဲ့တာဝန်သုံးရပ်ကိုအသက်တာမှာမဖြစ်မနေထမ်းရဖို့ရန်ကိုလည်းဆက်လက်ပြီးခွန်အားပေးပေါ်ပြခြင်းပါ။ပထမအဦးဆုံးကတော့ကျွန်တော်တို့အားလုံးဒီဘုရားရွေးကောက်ပြီးတော့သူ့ရဲ့ယေရှုတော်သာသနာထဲမှာသူ့ရဲ့တစားပလာဖြစ်အသုံးပြုထားတဲ့ယုံကြည်သူများဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘုရားရှင်ရဲ့အလင်းကိုထွန်းလင်းဖို့ရန်တာဝန်ရှိပါတယ်။အလင်းကိုထွန်းလင်းဖို့ရန်တာဝန်ရှိတယ်လို့ပေါ်ပြတဲ့အခါမှာအလင်းဒီလည်းနှစ်မျိုးရှိနေတယ်။မကောင်းသောသူတို့ရဲ့အလင်းနဲ့ကောင်းသောသူဖြောင့်မတ်သောသူတို့ရဲ့အလင်းဆိုပြီးတော့နှစ်မျိုးရှိပါတယ်။ယောဘဝတ္ထုခန်းယောဘဝတ္ထုခန်းကြီး18အငယ်5က6ကိုကြည့်တဲ့အခါအကယ်စင်စစ်ဆိုးသောသူ၏အလင်းပြီးပွေလိုက်ပြီ။သူဤမီးရှံမတောက်ရသူဤနေရာအလင်းလည်းမှောက်မှိုက်ဖြစ်တယ်။သူဤရှီမီးလည်းတည်လိုက်ပြီ။ဒီနေ့ကျွန်တော်တို့ဂိုင်းကနာပေါင်း6ပေါင်းကျော်ရှိတဲ့ကဘာမြေပေါ်မှာခရစ်တော်ရဲ့နှုတ်ကပတ်တရားတော်ကိုအမျိုးမျိုးသောဆရာတွေရဲ့တုံသင်ခြင်းဟောပြောခြင်းတွေကျွန်တော်ကြားနေရတယ်ညင်နေရတယ်အဲ့ဒီထဲမှာပဲလွဲမားစွာတုံသင်တဲ့တုံသင်ခြင်းတွေလည်းညင်နေရတယ်ကျွန်တော်တို့ကြားနေရတယ်နှုတ်ကပတ်တော်လည်းဘာကိုပေါ်ပြပြီလဲဆိုတော့သိုးသောသူတို့ရဲ့အလင်းကိုပွေလိမ့်မည်သိုးသောသူတို့ရဲ့အလင်းကိုကျွန်တော်တို့သတိထားပြီးတော့တကယ့်ကိုပဲသတိရှိရှိနဲ့ကျွန်တော်တို့ရှောင်ရှားဖို့ရန်လိုအပ်တကယ်ဒီကျွန်တော်တို့ကိုယ်၌ကလည်းသိုးသောသူရဲ့အလင်းကဲ့သို့မလင်းမိဖို့ရန်အသက်တာမှာခရစ်တော်ရဲ့အုပ်စုခြင်းကိုခံယူပြီးတော့ဗေဒိမြို့သူမြို့သားများကဲ့သို့နှုတ်ကပတ်တော်ကိုစိတ်စိတ်ကြည့်ရှုပြီးတော့ဝိညာဉ်တော်ရဲ့အုပ်စုမှုအောက်မှာယက်ဒီအသက်ရှင်မှုဖြစ်ပါလေ။ဖြောင့်မတ်တော်သူတို့ရဲ့အလင်းကိုတော့တုတ်တန်ဆရာကဘာကိုပေါ်ပြထားလဲဆိုလို့ရှိရင်တုတ်တန်ဉာဏ်ခန်းကြီး၄အငယ်၁၈၁၉ကိုကြည့်တဲ့အခါမှာဖြောင့်မတ်တော်သူတို့ဤလမ်းသည်တက်သောအာယုန်ကဲ့သို့ဖြစ်၍နေထွက်သည့်တိုင်အောင်တိုးပွားထွန်းလင့်တတ်၏။မတရားသောသူတို့ဤလမ်းမူကမှောင်မှိုက်ကဲ့သို့ဖြစ်၍သူတို့လဲသောအခါအဘေယာကိုတိုက်မိသည်ဟုမသိရကြကျွန်တော်တို့အားလုံးသခင်ယေရှုဘုရားရဲ့ဖောက်မှတ်ခြင်းတရားထဲမှာသခင်ယေရှုဘုရားရဲ့ချစ်ခြင်းမေတ္တာတရားထဲမှာသခင်ယေရှုဘုရားရဲ့ခွင့်လွှတ်ခြင်းတရားထဲမှာသခင်ယေရှုဘုရားရဲ့ကယ်တင်ခြင်းတရားထဲမှာကျင်လည်စက်စားနေတဲ့သခင်ယေရှုနဲ့ဆက်ဆိုင်တဲ့သခင်ယေရှုရဲ့မိသားစုဝင်ဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးရဲ့လမ်းတွေတက်သောအာယုန်ကဲ့သို့ဖြည့်ပြီးတော့နေထွက်သည့်တိုင်အောင်တို့ဘွားပြီးတော့သခင်ရဲ့အလင်းကိုကျွန်တော်တို့အကောင်ဆုံးထွန်းလင်းဖို့ပဲဖြစ်ပါတယ်။တတိယအမှာကတော့မတရားသောသူတို့ရဲ့လမ်းကိုတော့ရှောင်ရှားပြီးတော့အဲ့ဒီမတရားသူတွေရဲ့မတရားသောသူတို့ရဲ့လမ်းဟာမှောင်မှိုက်ပြီးတော့
လဲတဲ့အခါမှာလဲသူတို့ဘာကိုတိုက်လို့တိုက်မှုမသိဘဲနဲ့နားမျက်စိကန်းပြီးတော့ဒုစရိုက်အဖြစ်တဲမှာကျင်းလေကျက်စားတော့သူတို့ရဲ့လဲခြင်းလားဖြစ်တယ်ဆိုတာကိုသတိချက်ပြီးအဲ့ဒီလမ်းကိုလည်းကျွန်တော်တို့ရှောင်ရှားမှာဖြစ်ပါတယ်။28ခုမြောက်သောစာလံချက်အပိုက်ငယ်တစ်ကတော့ခြာဝရဖရာသည်ငါဤအလင်ငါကိုကဲ့တင်သောအရှင်ဖြစ်တော်မူ၏။ကျွန်တော်တို့ရဲ့အလင်ဒီဟူသောခြာဝရဖရာရဲ့အလင်ကိုကျွန်တော်တို့ဒီခရစ်တော်ရဲ့အုပ်စုကြီးကိုခံယူပြီးတော့တည်ကြည်စွာနဲ့ကျွန်တော်ထုံးနေကြရအောင်။ကျွန်တော်တို့ကိုကဲတင်မဲ့ကဲတင်ရှင်အလင်းကိုကဘာသူကဘာသားတွေမိမိဝင့်ကျင်မှာရှိတဲ့ခရစ်တော်ကိုသိဖို့ရန်အခွင့်အလမ်းနဲ့ပါတဲ့အားလုံးသောလူထုလူသားစားတွေကျွန်တော်တို့ဘုရားရဲ့အလင်းကိုအကောင်းဆုံးထုံးလင့်မှုတာဝန်ရှိတယ်ဆိုတာကိုလည်းလေးလေးလက်လက်နဲ့နှလုံးသွင်းဆင်ခြင်ဖြစ်ပါတယ်ဒုတိယပေါ်ပြခြင်းနဲ့တာဝန်ကတော့ကျွန်တော်တို့အားလုံးဟာတန်ရှင်းစင်ကြဲတဲ့အသက်တာမှာရက်ဒီအသက်ရှင်ဖို့ရတော့ပါလေတန်ရှင်းစင်ကြဲခြင်းနဲ့ပတ်သက်ပြီးတော့ဓမ္မဟောင်းကျမ်းထဲမှာဓမ္မဟောင်းကာလမှာနှုတ်ကပတ်တော်ကဘာကိုဖော်ပြလဲဆိုလို့ရှိရင်ဝိပုရကျမ်းအခန်းကြီး19အငယ်1နဲ့2ကိုကြည့်တဲ့အခါမောရှိကဣဒေလာလူမျိုးတွေရဲ့အလဲတွားပြီးတော့ဖယားသူညာစကားတစ်ခုကိုပြောခိုင်းပါလေအဲ့ဒီစကားကဘာလဲဆိုလို့ရှိရင်မင်းတို့ရဲ့ဖယားသူငါထာဝရဖယားကြီးတန်ရှင်းစင်ကြဲတကယ်လို့မင်းတို့အားလုံးတန်ရှင်းစင်ကြရမယ်။ကျွန်တော်တို့အားလုံးဘုရားသခင်တန်ရှင်းစင်ကြတဲ့သူတန်ရှင်းစင်ကြဖို့ရဘုရားအလိုရှိတယ်ဆိုတာနားလည်သိရှိရပါလေ။သို့တော်လည်းပဲဘုရားတန်ရှင်းတဲ့သူကျွန်တော်တို့တန်ရှင်းဖို့ရဘလို့မှမဖြစ်နိုင်တဲ့ကိစ္စတွေဖြစ်ပါ့မလား။သို့တော်လည်းပဲအဲ့ဒီမဖြစ်နိုင်တဲ့အရာကိုဘုရားသခင်ဒီတပါးဒီတော်သားတော်ဒီလောကကြီးကိုရှေ့လို့ပြီးသခင်ယေရှုရဲ့ပေးဆက်ခြင်းအပြင်ကျွန်တော်တို့ကိုစင်ကြတဲ့အသက်တာပေးခဲ့တယ်ဆိုတော့ကျွန်တော်နားလည်သိရှိရပါတယ်။ဖေဘဲဩဝါဒစာကိုလေ့လာကြည့်တဲ့အခါမှာဖေဘဲဆရာကဘာကိုပေါ်ပြလဲဆိုလို့ရှိရင်သခင်ယေရှုရဲ့ပေးဆက်ခြင်းအပြင်ငါတို့သည်ရှင်ကြရသောအဖြစ်ကိုရရှိတယ်။ဘုရားသခင်ဟာသူတန်ရှင်းစင်ကြတကယ်လို့ကျွန်တော်တို့တန်ရှင်းစင်ကြဖို့ရန်အလိုတော်ရှိတဲ့နည်းအညီသခင်ယေရှုရဲ့ပေးဆက်ခြင်းအပြင်ကျွန်တော်တို့ရဲ့အသက်တာကိုရှင်ကြခဲ့စေခဲ့တယ်ဆိုတာကျွန်တော်တို့နားလည်သိရှိရပါတယ်။ဓမ္မသစ်မှာပေါ်ပြတဲ့တန်ရှင်းခြင်းနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကတော့အားလုံးနားယူဝနေတဲ့တမန်တော်ကြီးရှေပေတိရဲ့တစ်ပေနှစ်တစ်ပေခန်းကြီးနှစ်အငယ်ကိုမှပေါ်ပြထားတဲ့မှောင်မိုက်ထဲကနေပြီးတော့အံ့ဝဲသောအလင်းကိုပေါ်သွင်းသောသူရဲ့ဂုံတီးစုကိုပေါ်ပြဖို့ရန်အတွက်ရွေးချယ်ထားတဲ့လူမျိုးဖြစ်တယ်။တန်ရှင်းသောလူမျိုးဖြစ်တယ်။ဘုရားသခင်ပိုင်ထိုင်သောလူမျိုးဖြစ်တယ်။အဲ့ဒီလိုပေါ်ပြထားတဲ့အတွက်ကျွန်တော်တို့တယောက်စီတိုင်းဒီလည်းပဲဘုရားရဲ့နှုတ်ကပတ်တော်ထဲမှာတန်ရှင်းသူအဖြစ်ဆက်လက်ပြီးရက်ဒီရှောင်းလန်းဖြတ်သန်းမှာဖြစ်ပါဒါကြောင့်ဒုတိယတာဝန်ဖြစ်တဲ့တန်ရှင်းခြင်းတာဝန်ကိုလည်းဘုရားသခင်ရဲ့အလိုတော်ကိုဝန်ခံပြီးတော့ဝိညာဉ်တော်ရဲ့လမ်းပြခြင်းအောက်မှာကျွန်တော်တို့တည်ကြည်စွာနဲ့ရှောင်းလန်းဖြတ်သန်းမှာဖြစ်ပါတယ်ဤကုန်းတို့ပေါ်ပြခြင်းနဲ့ကြံ့ကျက်ကတော့ဂလာတိ3အခန်းကြီး26 29ဖြစ်ပါတယ်ဂလာတိပြည်သားမှာရှိတဲ့ယုံကြည်သူများကိုတမန်တော်ကြီးရှင်ပေါ်လူကပဲခရစ်တော်နဲ့ဆက်ဆိုင်သောသူများအဖြစ်နဲ့ကျွန်တော်တို့ကိုနဲ့နဲ့ဆန်းဆိုင်နဲ့ဖော်ပြထားတာကျွန်တော်တွေ့ရပါတယ်အဘယ်သို့နည်းဟုမူကားတင်တို့ပေါင်းကြီးယေရှုခရစ်ကိုယုံကြည်သည့်ဖြင့်ဘုရားသခင်ရဲ့သားဖြစ်တယ်ကျွန်တော်တို့အားလုံးဘုရားသခင်ရဲ့သားဖြစ်ရခြင်းအခွင့်ကိုယုံကြည်ခြင်းအဖြစ်ရရှိတယ်ဆိုတာကျွန်တော်တို့နားလည်သိရှိရပါတယ်ခရစ်တော်၌ဗျက်တိဆံကိုခံတော်သူရှိသမျှတို့သည်ခရစ်တော်ကိုယူတည်ဝတ်ဆင်သောများဖြစ်ကြတယ်ကျွန်တော်အလုံးခရစ်တော်နဲ့တည်ဆင်းခြင်းကိုခံယူခဲ့ကြတဲ့ယုံကြည်သူများဖြစ်ပါတယ်။အဲ့ဒီယုံကြည်ခြင်းကြောင့်လည်းဖခင်ရဲ့သားဖြစ်ရတဲ့အခွင့်ကိုကျွန်တော်တို့ရရှိသားပြီးဖြစ်တဲ့အတွက်ကျွန်တော်တို့အလုံးဒီကျေးဇူးတော်သာသနာထဲမှာဖခင်သခင်ရဲ့ကျေးဇူးတော်များကိုချီးမွမ်းရည်တွက်ပြီးတော့ဖခင်ရဲ့အလင်းကိုထိုးနှင်းကြရအောင်။ဖခင်ရဲ့တန်ရှင်းခြင်းအသက်တာထဲမှာဖခင်ပိုင်ခိုက်တော်မူသောတန်ရှင်းသောသူများဖြစ်ကြကျွန်တော်တို့ရက်ဒီသက်ရှင်ကြရအောင်။ဖုရားရဲ့သားသမီးများဖြစ်တည်နေအားလျော်စွာဖုရားရဲ့ဘုန်းနာမထင်ရှားစေသောအသက်တာမှာအရှင်သဖြင့်နှဲ့စင်နဲ့မြတည်ကြည်စွာရှောင်းလန်းဖြတ်သန်းကြပါစို့လို့ကျွန်တော်အနေနဲ့ဤနည်းနဲ့အချိန်ကမှာဤနှုတ်ကပတ်တော်အဖြစ်ခွန်အားပေးဝေမျှလိုပါလေ။ကြားနာရသူပျောက်စီတိုင်းကိုလည်းဖုရားရှင်ကောင်းချီးပေးပါစေ။အာမင်။